ဟုတ်ကဲ့ပါဒီ application လေးကိုမဆက်ခင်ကအမားတို့ဒီ workshop ဆိုပြီးတော့အမားရဲ့ကျမ်းမာရေးနဲ့ပတ်သက်တဲ့လေ့ကျင့်ခန်းတွေအမျိုးသမီးတွေကိုမျှဝေပေးနေတယ်သင်တန်းရှိတယ်အဲ့တော့ဒီသင်တန်းမှာအမပါကိုစိတ်ကူးမိလဲဆိုတော့ဒါကျမ်းမာရေးဆိုတာဒီတတ်နိုင်တဲ့လူနည်းစုတစ်ခုအတွက်ဒါလမ်းလမ်းမီတဲ့အခွင့်အရေးတစ်ခုမဖြစ်တဲ့ဘူးကျမ်းမာရေးဆိုတာလူတိုင်းနေပါဒီကျမ်းမာရေးနဲ့ပ
တိုင်မြင်မိတယ်စဉ်းစားမိတယ်အဲ့တော့အားလုံးလက်လမ်းမိတဲ့ဒီအာယာလေးတင်တဲ့အနေဘယ်လိုမျိုးပို့ချပေးမလဲဆိုတဲ့ဟာစဉ်းစားလိုက်တဲ့အခါမှာဖုန်းကလူတိုင်းလက်ထဲမှာရှိတယ်အင်တာနက်ကနေရာတိုင်းမှာရှိနေပြီအဲ့တော့ online ကနေလည်းတင်ချပေးပါလို့ပြောနေတဲ့လူတွေများလာပြီဆိုတော့အမတို့စဉ်းစားတယ်အာတယောက်နဲ့တယောက်နဲ့ကလည်းမတူတဲ့အတွက်တယောက်ချင်းစီမှာလိုအပ်တဲ့အရာတွေကိုဒီဇိုင်းဆွဲပေးမဲ့ program မျိုးဘယ်လိုလုပ်မလဲဆိုတော့အမတို့ algorithm ကိုစဉ်းစားလိုက်တဲ့အခါမှာလူတယောက်ရဲ့အလေးချိန်အရက်အမောင်းသူ့ရဲ့အသက်အရွယ်မိမလားယောက်ျားလားဒီအရာတွေအကုန်လုံးကိုထည့်သွက်ပြီးတော့ဒီ application လေးကို subscribe လုပ်လိုက်ပြီးဆိုရင်ကိုယ်နဲ့ကိုက်ညီတဲ့လေ့ကျင့်ခန်းတွေကိုနေ့တိုင်းတစ်နေ့တစ်မျိုးမတူအောင်ထုတ်ချပေးတဲ့ online application လေးအမတို့စဉ်းစားမိတယ်အဲ့တော့ဒီ application လေးကို account ထဲပေါ်အောင်ဆွဲပေးမဲ့ရေးဆွဲပေးမဲ့ programmer လည်းလိုပြန်အောင်အဲ့တော့ programmer ရှာတော့တွေ့သွားတယ်အားလုံးကပြောပါတယ်မတို့အရန်ကန်ကောင်းတယ်တဲ့ဘာဖြစ်လို့လဲဆိုတော့နိုင်ငံသားမှာနိုင်ငံသား app တွေတောင်ဒီလိုမျိုးတယောက်ချင်းစီကို design ဆွဲပေးတဲ့ဟာမရှိတဲ့အခါမှာဒီလောက်ခက်ခဲတဲ့ application ကိုဆွဲပေးနိုင်တဲ့ programmer ကိုရထားတာမတို့အရန်ကန်ကောင်းပါတယ်တဲ့ဆို join dash ကိုလည်းမတို့အရန်ကျေးဇူးတင်ပါတယ်လို့ Cheers လာလို့တိုင်းရချင်းနေပေးပါဦးခင်ဗျာဟုတ်ကဲ့ဒီနေ့ကတော့ဒီ T's workshop ရဲ့ဟောပေါ့နော် application workout application launch လုပ်တဲ့နေ့ဆိုတော့ကျွန်တော် one star ဆိုတာတက်ရောက်တယ်ဟောဘယ်လိုလဲဆိုတော့ကျွန်တော် now never on ကဒီ method analysis T's workshop program ကနေပြီးတော့ကျွန်တော်ရဲ့ဒီ yoshin နဲ့မှာပါတဲ့ဒီ character 3h character တွေ loaded body transformation ကိစ္စရမှာတကယ်ကိုလာပေါင်းများစွာဟောပေါ့နော် yoshin စာမြိုက်ခင်ကလေးကတော်တော်ဟောပေါ့နော် yoshin နောက်ဆုံးရက်တွေအထိကို trainer personal trainer လုပ်ပြီးတော့ကျွန်တော်တင်ချလုပ်ပေးခဲ့ရပါတော့ဒီ nutrition program တွေလည်းတင်ချလုပ်ပေးပြီးတော့အာကူညီပေးခဲ့တယ်ဆိုတော့အဲ result ကတော့ရုပ်ရှင်ထဲမှာတွေ့ရတဲ့အချိန်မှာတကယ်လည်းအလုပ်ဖြစ်တယ်ကျွန်တော်တို့လည်းအရန်ကိုဟောပေါ့နော်အဆင်ပြေတယ်ဆိုတော့အကြောင်းအရန်ဟောပရိုနဲ့လုပ်လို့ပါအရန်အဆင်ပြေတယ်ဒါကြောင့်မို့ဒီနေ့ပွဲလေးအတွက်လည်းကျွန်တော် congratulation လုပ်ချင်တယ်အမတလကစားဖို့ရတယ်။ဟိုဘုရဒီတီဖစ်နက်စ်ကနေထရိနာပေါ့နော်။အဲဒီတလမှာမအများကြီးတိုးတက်ပြောင်းလဲလာတဲ့ဟာတွေကတကယ်လက်တွေ့ခံစားရတယ်။အဲ့တော့မအကိုလည်းအရန်ကျေးဇူးတင်တယ်။အဲ့တော့မဒီပွဲလေးရှိရဆိုတော့နောက်တက်ဖြစ်တာပါ။ဒီနေ့မှ launch လုပ်တာဆိုတော့လေဘက်အဓိကတော့ဘက်တင်ဒီ fitness ကို nutrition ရောက်ပါမယ်လို့ပဲထင်တယ်။ဆိုတော့အမကိုယ်တိုင်ကလည်းသူကိုယ်တိုင်ကလည်း fitness ကိုပြင်းပြင်းထန်ထန်ကြိုးစားတယ်။အာသူ့အသက်အရွယ်နဲ့သူ့ခန္ဓာကိုယ်နဲ့ကိုတေချာထိန်းထားနိုင်တဲ့ဟိုဘယ်လိုပြောမလဲဘယ် idol တယောက်ဖြစ်တဲ့အတွက်ကြောင့်မလို့အမလုပ်ထားတဲ့ application ကအရင်ဟိုဘယ်လိုပြောမလဲ very low ဟိုလေ့ကျင့်ခန်းလုံးမှာပြင်းတဲ့သူတွေအတွက်ပေါ့နော်အမ motivation တစ်ခုဖြစ်တယ်လို့တော့ပဲထင်တယ်ဟုတ်